ပေါမရီပုတ်ကောင်နဲ့ကြိုးစားပါရဗျာမင်္ဂလာပါပိတ်တရဲ့ကျွန်တော်တို့ခုတင်ဆက်ပေးမှာကတော့တခိတ်တခါကကြောကြားခဲ့တဲ့မြန်မာထောက်လှမ်းရေးသမိုင်းစတင်ခြင်းနဲ့ဤခုံးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါလိမ့်ဗျာ။တမတော်ထောက်လှမ်းရေးအမိုင်းကို1958မှာစတင်ဖွဲ့စည်းပါတယ်။အဲ့ဒီတုန်းကဗိုလ်မှူးကြီးလွှင့်ဦးဆောင်ခဲ့တာမှာထင်ရှားတဲ့လုံဆောင်ချက်မရှိဘဲနောက်ပိုင်းအမေရိကန်ဗဟိုထောက်လှမ်းရေးအေဂျင်စီ CIA ထံမှာမြန်မာတမတော်အရာရှိတွေဖြစ်တဲ့မျက်မှန်တင်ဦးလို့နောက်တစ်ချိန်မှာလုံသိများလာတဲ့ဗိုလ်မှူးချုပ်တင်ဦးနိုင်ငံခြားရေးဝန်ကြီးဟောင်းဦးလေးမောင်တို့ဟာထောက်လှမ်းရေးသင်တန်းနဲ့ဒီပညာပိုင်းကိုပထမဆုံးသင်ကြားခွင့်ရရှိခဲ့ပါတယ်။ဂျပန်နိုင်ငံအိုကီနာဝါဘော်ကအမေရိကန်စစ်ကမ်းမှာသင်ကြားခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။ဦးလေးမောင်ဟာမြန်မာဆိုရှယ်လက်လန်စင်ပါတီခက်ကမျိုးသားထောက်လှမ်းရေး National Intelligence Bureau NIB ရဲ့ညွှန်ကြားမှုချုပ်ဖြစ်ခဲ့ပြီးနောက်နိုင်ငံကြ ాయి ဝကြီးတာဝန်မှာယူခဲ့တဲ့ဗိုလ်မှူးကြီး၄ဘောင်ဖြစ်ပါတယ်။သူနဲ့မျက်မှန်ကြီးဗိုလ်မှူးချုပ်တင်ဦးတို့နှစ်ယောက်ဟာ1960နှစ်မတိုင်မီရာရှိငယ်ဘဝကထောက်လှမ်းသင်တန်း PL ကိုသွားတက်ခဲ့ပါတယ်။အဲ့ဒီအချိန်ကစပြီး MI ဟာနိုင်ငံကမှထင်ရှားလာပြီး CIA, Mossad, British MI System ပြင်းရဲ့နံပါတ်၄အထိအစိုးရဝင်ခဲ့ပါတယ်။ဗိုလ်မှူးချုပ်တင်ဦးနဲ့ဦးလေးမောင်တို့သွားတဲ့ဖွယ်မှာဗိုလ်မှူးကြီးကန်ညွန်နောင်တပ်မတော်ထောက်လှမ်းရေးညွှန်ကြားမှုကအခုထမင်းချက်ရဲပေါ်အဲ့ဒီတုန်းကတက်သားအဆင့်လာရှိပါလေအမေရိကန်တွေဟာနှုတ်နဲ့သင်ချာပို့ချလိုက်တဲ့သင်္ကန်းစာတွေကို record အတန်းပြန်လုပ်ပြီးတော့မှမြန်မာနိုင်ငံကတက်မတော်ထောက်လှမ်းရေးသင်တန်းကြောင့်အတွက်သင်္ကန်းစာတွေပြန်ပြီးပြုစုခဲ့ပါတယ်အမေရိကန်ထောက်လှမ်းရေးရဲ့သင်ယူညွှန်းချက်ကိုမြန်မာလိုဘာသာပြန်ပြီးတက်မတော်ထောက်လှမ်းရေးသင်တန်းကြောင့်မှသင်ကြားပါတယ်အဓိကစစ်မြေပြင်တိုက်ပွဲထောက်လှမ်းရေးနဲ့တက်ပြန်ထောက်လှမ်းရေးပါတင်ယုံညွန့်တဲ့အားလုံးကအမေရိကန်ထောက်လှမ်းရေးရဲ့တင်ယုံညွန့်တဲ့သင်ခန်းစာတိုင်းပဲဖြစ်ပါတယ်။အိုကီနာဝါကျောင်းအမေရိကန်စစ်ကမ်းမှာအမေရိကန်တို့ကသင်ကြားပို့ချသမျှနားထောင်ရုံသာနားထောင်ရပြီးစာနဲ့လိုက်မှတ်ခွင့်ပြုတာကြောင့်ဗိုလ်မှူးလင်းမောင်နဲ့ဗိုလ်မှူးတင်ဦးတို့ကသင်တန်းမှပြန်လာခြင်းသင်ကြားခဲ့သမျှကိုမြန်မာလိုဘာသာပြန်နေ့စဉ်နှုတ်တိုက်ပြန်ချပေးတာကိုအခုရဲဘော်ကန်ညွန့်ကစာနဲ့လိုက်မှတ်ရပါတယ်။သူတို့နှုတ်လုံဟာအင်္ဂလန်တော်ဝင်စစ်တပ်ကတော့ကျောင်းစင်းနေဖြစ်ပြီးအရေးချင်းပြေဝပါတယ်။ဒီလိုနဲ့ပဲတက်မတော်ထောင်လိုက်ရင်တဲ့ကြောင့်မှတင်ယုံညွှန်းတဲ့ကိုရေးဆွဲပြုစုခဲ့ရတယ်ဆိုပြီးမျက်မှန်ကြီးဗိုလ်မှူးချုပ်တင်ဦးကထောင်လိုက်ရင်တစ်ဖက်ဝင်တဲ့ကိုဂုံပြောကြားလို့ရှိပါတယ်အဲ့ဒီအချိန်ကစပြီးမြန်မာပြည်ထောင်လိုက်ရင်ဟာဆယ်စုနှစ်ကျော်နိုင်ငံတကာမှာကြော်ကြားခဲ့ပါလေ1983ဒီဇင်ဘာမှာထောင်လိုက်ရင်ကိုအသိပြန်လဲဖွဲ့စည်းမှုရှိလာပါလေ1983မေလမှာမြန်မာဆိုရှယ်လစ်လမ်းစစ်ပါတီတွဲပတ်တွင်ရင်မှုတက်မတော်ထောင်လိုက်ရင်ညွှန်ကြားရေးမှူးဟောင်းမြန်မာပြည်ဗိုလ်မှူးချုပ်တင်ဦးကိုပါတီဥက္ကဋ္ဌဦးနေဝင်ကယာရုကနေထုတ်ပယ်လိုက်ပါတယ်။အဲဒီတော့ကထောင်လိုင်းညွှန်ကြားမှုဗိုလ်မှူးကြီးကံညွန်ဦးဆောင်တဲ့တက်မတော်ထောင်လိုင်းရဲ့တစ်ဖွဲ့လုံးကဗိုလ်မှူးနဲ့အထက်ရာရှိတဲ့အားလုံးကိုတက်မတော်ကထုတ်ပယ်ခရပြီးဗိုလ်ကြီးနဲ့အောက်ထောင်လိုင်းရဲ့တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ရေးတပ်တွေရွှေ့ပြောင်းခြင်းခံခဲ့ရပါတယ်။တိုက်ခိုက်ရေးတပ်မစစ်ပြူဟောင်းမှုဗိုလ်မှူးကြီးအောင်ကို DSA အပတ်စဉ်တကူတက်မတော်ထောင်လိုင်းရဲ့ညွှန်ကြားမှုခန့်အပ်ပြီးထောင်လိုင်းရဲ့ဖွဲ့ပြန်လည်ဖွဲ့စည်းခဲ့ပါတယ်1983အောက်တိုဘာမှာတော့နော်ကိုရီးယားတရှိုးတွေကချစ်ကြည်ရဲ့ခရီးရောက်ရှိနေတဲ့တောင်ကိုရီးယားသမ္မတချန်တူဝမ်ရဲ့အစိုးရဝန်ကြီးအဖွဲ့ကိုရန်ကုန်မြို့အာဇာနည်ဘိမ့်မှာဘုံခွဲတက်ခဲ့တဲ့အခါဗိုလ်မှူးကြီးအောင်ကဂေါ့ဖ်ရိုက်နေပါလေဗိုလ်မှူးကြီးအောင်ကလည်းအမေရိကန်ပြည်သူဆိုင်ရာမြန်မာစစ်တပ်မှုဖြစ်ဝါရှင်တန်ကိုပြောင်းရွှေ့ခြင်းခံခဲ့ရပါတော့တယ်1989မှာတော့အမတ်တက်စမှုဝင်ကြီးဌာနစမှုစီမံကိန်းရေးဆွဲရေးဦးစီးဌာနညွှန်ကြားဖြစ်လဲတာဝန်ထမ်းဆောင်ခဲ့ပါတယ်။1983ဒီဇင်ဘာမှာချင်းမြတက်မှ44လောက်ခန့်နေပြူဟာလေးလေးနှစ်ရက်နေပြူဟာမှုဒုတိယဗိုလ်မှူးကြီးခင်ညော့ ODS ပတ်စဉ်25သူကတက်မတော်ထောင်လိုင်းရဲ့ညွှန်ကြားမှုဖြစ်လာပါလဲ။နောက်တစ်ချိန်မှာတော့နာမည်ကျော်ဖြစ်လာတဲ့ဗိုလ်ချုပ်ခင်ညော့ပါဦးနေဝင်ရဲ့အနီးကပ်လူယုံတော်အဖွဲ့ဖြစ်တဲ့မြန်မာဆိုရှယ်လက်လန်စင်ပါတီဗဟိုအလုံးမှုဆောင်ကော်မတီဝင်စမှုတဝန်ကြီးဌာနဝန်ကြီးငိမ့်ဆောင်ဗိုလ်မှူးချုပ်တင်ဆိုရဲ့ထောက်ခံမှုရကာကွယ်ရေးကြီးဌာနစစ်စင်ရေးထူဖွဲ့နှင့်ကာဆထားမှုဗိုလ်ချုပ်ခင်မောင်ကျော်လက်အောက်စစ်ဦးစီးမှုပထမတန်းကြီးပွားဖြစ်တဲ့ဒုတိယဗိုလ်မှူးကြီးခင်ညွန့်ဟာတက်မတော်ထောက်လှမ်းရေးညွှန်ကြားမှုအဖြစ်ဦးနေဝင်ကခန့်အပ်ခဲ့ပါတယ်လေးနှစ်ကြာမှတော့ရှစ်လေးလုံးရေခင်ဖြစ်ပြီးဦးနေဝင်နှုတ်ထွက်သွားပြီးတဲ့နောက်မှာဗိုလ်ချုပ်ခင်ညွန့်ဟာဩဇာထက်လာပါတယ်